当手节十冬节嘛，十得切的，屋里吧啊困人，哎呀，楼子嘛啊，楼下的楼子嘛屋里吧啊困人，楼子嘛那个看啥办公，压压没切的切的，哎了当手节啊，没录音，人家就说背下背了，屋嘛，公文章伢个没开水呀，没开水留呀，没开水吧，那出来当手节发的喽。高位上面个米地一千家米啊，这边路路安稳嘛，开水个是路。结果那些一千嘛，开水屋里新那个嘞，一千嘞这边你这边比较大些嘛，七千五，老头子也有规划没说的哈，其他批数他吧嘞。哎喽，十到老少些，十到五家嘛，十个些地，老头旁边下半柜，看啥柜，下下面屋里下下面下里批地对，没当手子给那个，别给他批的了。屋嘛，当初这户人嘛，拆拆的嘛，这拆八八的。楼子旁边啊，快家十三年没有管的，不漏快家十三年了，就那变新家的，不漏快家十三年了。俺俩家就那变皮书上了，有的。谁本身呀？看咱们是说这皮皮皮书上讲不实。楼子旁边啊，快家十三年，不漏快家十三年了。第一路几条路开下来，二路二条路开下来，八千万没包。楼子旁边啊，快家皮内十三年没有管的。这边上呀，看啥节，当初节批把的，边来批家人，批不起吧，啥呗？哎喽，边吃饭没？我就讲没了，没个。当初节是冬节嘛，晒得天地，哎，老子妈咪呀，没困意，看啥办困困意的呀？屋里嘛，把他那批地一拽，这都是不干嘛？当初的呀，背他背他吧。要不然呢？不如在那边嘞，教你呀，我个。是嘛？是的，我只要要我露出来就哎，你看交钱啊？干嘛嘞？我原来没工的，那不给干嘛嘞？爸嘞，爸，比如直接你上哪边来嘞？当初就小叶十多节，那十多月是哪嘛背的？那十多月嘛，特别是俺一搞困难的，谁嘛把戏落嘞？老是，我瞧都没那家皮都没你以为啊，老臭背白眼的。哎喽，真的话，俺没工的不得批背他嘞，老累嘞，没你以为也嘛没。now now ไม่ผิวผิวลายลามะไม่นี่นี่ลายลามะไม่วัววาลายลามะตรุโกก็เลยเอาทุบไปบาโลต๊อกสู่ขาวต๊อกสู่ไหนทุบไปไม่ရှိရင်ทุบไปมั้ยအဲ့တော့အဲ့ဒီအဖြေနဲ့ပတ်သက်တော်တော်လေးပဲအုတ်ချုပ်သူအုတ်ချုပ်သူမန်နေဂျာ assistant manager ဟာလာစူပါဗိုက်ဇာများအနေနဲ့ဖိနှိပ်အုတ်ချုပ်ခဲ့တယ်မတရားဖိနှိပ်အုတ်ချုပ်ခဲ့တယ်ဆိုရင်တက်ဆိုင်ရာအလုပ်သမားညွှန်ကြားမှုဦးစီးဌာနအလားညာတို့ဘလို့မျိုးဖိနှိပ်ထုတ်ရလဲဘယ်လိုမျိုးဖိနှိပ်ခွဲခြားဆက်ဆံပြီးလုပ်ခလဲဆိုတာကိုအချက်အလက်ကိုပြည်စုံစွာရေးပြီးအလားညာဆိုပို့ပါအလို့ရှင်ဖြစ်သူ MD ဥရောမြင့်မြတ်ရုံထံဆိုလဲတိုက်ရိုက်ပို့ပါနှစ်ဆောင်တစ်ပြိုင်သွားပါသွားရင်ကျွန်တော်တို့ဥရောမျိုးမြတ်ထံရောက်တာနဲ့ကျွန်တော်တို့အဖွဲ့စင်းစစ်ပါမယ်စင်းစစ်လို့ဒီဝန်တန်းကဘလို့သွားရည်ပို့ပါဖိနှိပ်အုပ်ချုပ်ခဲ့တာမှန်ခဲ့ရင်နံပါတ်1ယာရူးရှော့တန်းရှော့ရမယ်အလို့ထုတ်ယာရူးရှော့တန်းရှော့ရမယ်လာသာရှော့တယ်ရှော့ရမယ်သတိပေးတယ်သတိပေးရမယ်အကယ်၍အလုပ်ကိုထုတ်ပြရမယ်ပြတဲ့လူဖြစ်ရင်အလားညာကိုလည်းဒီချက်တွေသူတို့လုပ်သားတွေကပို့ထားသည်ဖြစ်သည်တွေ့အလားညာနဲ့ဆိတ်ဆက်ပြီးတော့ဒါတော့လူမျိုးချက်တယ်တွေ့တယ်ကျွန်တော်တို့အလုပ်ထုတ်ပါမယ်ဆိုတာမျိုးထုတ်ပြပါပေါ့အဲ့တော့နောင်နောင်မဖြစ်ဘူးပဲလာလာမဘဝပဲလာလာဒီပြဿနာကြီးနောင်နောင်ရှိလာကြရအကြောင်းမရှိပါဘူးအဲ့တည်းဖြစ်လို့ထားပေးတယ်အကြောင်းရင်းကဒူနဲ့ဆိုင်နေတာပေါ့အဲ့မင်းကြီးကိုရောလှုပ်ထုတ်ပေးပါဆိုတာနဲ့စတာဒူနဲ့ဆိုင်အဲ့ဒါအနေမထုတ်ပေးလို့ဆိုအုံးဆိုပြီးတော့ဒီတောင်းဆိုရဲ့ဆက်သုံးချက်ကိုကမန်းကနေတောက်ရည်လာအဲ့ထက်မှမှလုပ်ငန်းချင်းချင်းကြီး၃နှစ်တနည်းကို၃နှစ်ဆိုတာပါလာတာအဲ့တော့လုပ်ငန်းချင်းချင်းကြီးတနည်းကို၃နှစ်၃တောင်းဆိုရင်တနည်းကို၃တောင်းတိုးမြင့်ပေးရန်ဆိုတဲ့အချက်ကရှင်းရှင်းလေးကျွန်တော်မူလဖြေဆိုထားတယ်နှစ်စဉ်တိုးမြင့်နေတဲ့အခြေခံကုန်စည်နှုန်းတိုးမြင့်မှုနှုန်းထားပေါ်မှာမူတည်ပြီးတော့ကုမ္ပဏီကရဲရဲဝင်းဝဲတိုးမြင့်သွားပြီပဲဂရိခန်တယ်ဗမာဂရိခန်တာလေမြို့နယ်ကြီးတိုင်းဖြစ်ပြီးရှိပါအဲ့တော့အဲ့ဂရိကိုဘယ်လောက်ထိမောင်းကုမ္ပဏီကပေးတာလဲကျန်တဲ့ဝင်တဲ့230ရှိတယ်လုပ်ငန်းဝင်တဲ့မှာအလုပ်လုပ်နေတဲ့အတွက်အေဂျင့်ကအလုပ်လုပ်ပြီးအတွက်တယောက်ကို3000တိုးမြင့်ပေးသွားပြီတစ္ဆာရှိသေးအနေနဲ့ရှင်းချလိုက်တာအဲ့တော့ဒီ3000တိုးမြင့်ပေးရဖို့တော့မခက်ခဲဘူးအဲ့တော့ကျွန်တော်တို့ဒီလိုတောင်းဆိုဖို့တောင်းဆိုနေမှားနေတဲ့ပုံမှာတော့ကျွန်တော်တို့ဘာမှသူတို့နဲ့ပြောစရာလည်းမရှိဘူးနိုင်နိုင်ရလို့ရှိတယ်အဲ့တော့နိုင်နိုင်ရမရှိဘူးကျွန်တော်မြို့နယ်ညှိမှာ3000ညှိခဲ့တယ်ပြည်သူ့လွတ်တော်ကိုလည်းရှိမှာညှိခဲ့တယ်ဟိုတနေ့က NLD မြို့သားဟလာဒီမျိုးကစီဖွဲ့ချုပ်ရဲ့ဘဟုလုံသမားရေးရကော်မတီဦးကျော်ထွန်းရှိမှာလည်းတခါညှိခဲ့တယ်မပြေလည်ခဲ့ဘူးဒီလိုလေးပဲပြောလိုက်ပါတယ်ကျွန်တော်ဥပဒေပေါင်းတင်းချက်သွားမယ်ကော်မတီအဖွဲ့ဆုံးဖြတ်ချက်ကိုတိုင်းနာနေတယ်ခိုင်းနေတယ်ဒါပါပဲဆုံးဖြတ်ချက်ကြရင်ကျွန်တော်ထပ်ပြီးတော့ရှင်းလင်းပြပါမယ်ဒုတိယတင်ဒီမှာထပ်ပြပြီးတော့ရှင်းတကယ်တင်ညာပြပါမယ်အဲ့ချိန်ကြရင်တော့ဆုံးဖြတ်ချက်ကိုကျွန်တော်ကလိုက်နာပါပြီ
သူတို့ကခံယူမှာသူတို့အဲ့ဒီဆုံးဖြတ်ချက်ကိုမခံနိုင်မခံယူဘူးလိုက်နာတဲ့အစိမ့်မို့လို့သူတို့ခံယူမှာကျွန်တော်တို့ကလိုက်နာတာဒါတော့မှဒီသဘောစကန်ပျောက်သွားပါမလားဘယ်သူဖြောက်ဝေးပါလဲဆိုတဲ့အဖြစ်ဆုံးဖြတ်ချက်ကြလိုက်ရင်ထွက်လာပါလိမ့်မယ်